Okay, alo mình là quá, cho nó đi này của nó. Windows 8 ở trong biểu ra nhiều món hóa rồi đó. Password can đi của cho nó biểu ra vào mà. Đã cho đó Windows 8.1 phía vào đấy. Windows 8.1 Pro của nó mà install memory RAM 4GB mà, nào bây giờ thì mà processor i3 của nó. Đã được cái đó thay lại cho nó. Thì Windows 8 rồi password bao nhiêuပြောင်းမလဲ password ဘယ်လိုမျိုးချိန်မလဲဆိုတာသင်ခန်းစာကိုကျွန်တော်ဒီ video file နဲ့မှာသင်ပြပေးချင်ပါတယ်အရင်ဆုံးကျွန်တော်တို့ဒီနေရာလေးကိုလာမယ်နော်ဒီနေရာလေးမှာ window 8ကိုနှိပ်လိုက်တဲ့အချိန်ဒီလိုမျိုးပေါ်လာလိမ့်မယ်နော်ဒီလိုမျိုးပေါ်လာလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာနော် settings ဆိုတာဝင်ပေးပါ settings ကိုနှိပ်ပေးလိုက်လို့ရှိရင်change PC settings ဆိုတာရှိရနော် change PC settings change PC settings ဝင်လိုက်လို့ရှိရင်ကျွန်တော်တို့ setting ထဲကိုရောက်သွားလိမ့်မယ်အဲ့နေရာမှာ accounts ဆိုတာရှိပါတယ် accounts ဒီ accounts ထဲကိုleft click တစ်ချက်နှိပ်လိုက်ပါနော်ဒါဆိုရင်ဒီမှာ၃ခုဖြစ်သွားလိမ့်မယ် account ရဲ့အောက်မှာ your account ရဲ့ sign in option ရဲ့ other accounts ရဲ့ဆိုပြီးတော့၃ခုရှိမယ်အဲ့နေရာမှာ sign in option ဆိုပြီးတော့နှိပ်လိုက်ပါဒီ sign in option ကိုနှိပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီမှာ password ဆိုတာရှိတယ်နော် password your account doesn't have a password you must add a password before you can use the other sign in options တခြားဟာတွေကိုအသုံးမပြုခင်ဒါတွေကိုအသုံးမပြုခင်နဲ့ဒီမှာ password ထည့်ပေးရမှာပေါ့နော်အဲကြောင့်မလို့ add ကိုနှိပ်ပေးလိုက်ပါဒီ add ကိုနှိပ်ပေးလိုက်လို့ရှိရင် new password ဒီနေရာမှာကျွန်တော်တို့ password ဆိုပါတော့နော်ဒီကလေးဒီလိုမျိုး caps lock ပွင့်နေလို့ရှိရင် caps lock လို့သူကတတိပေးလိမ့်မယ်အဲ့နေရာမှာကျွန်တော်က IDVC ဟုတ်လားဒါ caps lock နဲ့ဆိုရင် caps lock နဲ့နေပြီးတော့ကျွန်တော်တို့ရဒါ password ဖွင့်ပေးရမှာပေါ့နော် IDVC IDVC 1 2 3 4နော်အောက်မှာလည်းဒီလိုပဲ IDVC 1 2 3 4နော်ဒါလည်းကြတော့ကျွန်တော်တို့ password hint ဆိုတာ password တကယ်လို့မဲတော့လို့ရှိရင်ကျွန်တော်တို့ပြန်ချလို့ရအောင်အတွက်เนาะဒီ password hint ဆိုတဲ့ဇာတ်လေးတစ်ခုကိုဖြည့်ထုတ်ကျွန်တော်တို့ကဖြည့်ပေးရတယ်အဲ့ဒါကကြတော့ဆိုပါတော့ IDVC 1 2 3 4နော်ဒါလေးကိုကျွန်တော်ကနေပြီးတော့1 2 3လေးပေးလိုက်တာဥပမာအဲ့နေရာမှာဆိုပါတော့ Bo Kyaw Win Bo Kyaw Win ဆိုပါတော့နော်next he cannot continue password သူပြောတာဒီအရှိကဟာပါလို့မရဘူးကျွန်တော်တို့ဒီကောင်ကိုဒီကောင်လေးကို1 2 3လေးတော့ကျွန်တော်ဖြောက်လိုက်မယ်ပြီးတော့ next နဲ့သွားလိုက်မယ်ဒါဆိုရင်ဒီနေရာမှာmanual local account နဲ့ create a password next you sign in finish ကိုနှိပ်ပြလိုက်ပါ use your new password finish changing your password ဒါဆိုရင်password ပြန်ပြောင်းချင်တယ်ဆိုရင်လည်းဒီမှာ change လာပြောင်းလို့ရတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ password ပြောင်းပုံပြောင်းနေရကျွန်တော်တို့ဒီနေရာမှာဒီကတော့ပြောင်းမယ်ဆိုရင်ဒီနေရာလေးမှာ change မှာနေပြီးတော့နှိပ်ပြီးတော့ဒီမှာကို current password အခုလက်ရှိ password ကိုထည့်ပေးပါအောင်နော်ဒီနေရာမှာဥပမာဆိုပါတော့ IDVC နော်1 2 3 4ထည့်ပေးလိုက်တာနောက်ပြီးတော့ nextနောက်ပြီးတော့ဒီနေရာမှာပြန်ပြောင်းချင်တယ်ဆိုရင်ကျွန်တော်တို့ပြန်ပြောင်းဖို့အတွက်နော်ဆိုပါတော့နော်IDVC နော် IDVC အဲ့ဒီမှာ1 2 3 4 5ဆိုပါတော့နော်နောက်ထပ်တစ်ခုဒီနေရာမှာလည်းသုံးမယ် IDVC 1 2 3 4 5အရင်တော့1 2 3လဲဒီနေရာမှာကျွန်တော်ကတော့ IDVC BOKYA WIN နော်ဘိုကြော်ဝင်ဆိုတော့ next ကိုနှိပ်လိုက်တာဒါဆိုရင်ကျွန်တော်တို့လည်း finish ကိုထည့်နှိပ်ပါဒါဆိုရင် password password account လောက်တာလေးပြီးတော့ရေ password ကျွန်တော်တို့ချိန်တာရောပြီးတော့ရေပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ password ထည့်နေတဲ့ password ချိန်နေကိုဒီကျွန်တော်လောက်တက်လိမ့်မယ်လည်းကျွန်တော်မျှော်လင့်ပါတယ်ဒီသင်ခန်းစာတွေကတကယ်ကျွန်တော် Windows 8 အသုံးပြုတဲ့ညီကောင်မောင်နှမများအတွက် password ထည့်တက်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်